ရှင်းနေတဲ့တဘာဝတန်ွေရှာဖွေတူးဖို့ထုတ်လုပ်တဲ့ခဏမှာပါဝင်လောက်ကင်နေတဲ့လူပုဂ္ဂိုလ်စုအပေါ်ဝင်ငွေကုန်တုံးမြင့်ကောက်ခံဖို့ဆုံးဖြတ်လိုက်ကြောင်းအခောက်ခံဥပဒေ2023ခုပြင်ဆင်သည့်ဥပဒေပြဋ္ဌာန်းချက်မှာဖော်ပြထားပါတယ်။နိုဝင်ဘာ18ရက်ကဗိုလ်ချုပ်ကြီးမင်းအောင်လှိုင်လက်မှတ်ထိုးထုတ်ပြန်ခဲ့တဲ့ဥပဒေပြင်ဆင်ချက်အရမ်း2023ကကြီးဖြစ်ထည့်သွင်းပြ
ကျွန်မနိုင်ငံယင်းမြို့နယ်မှာကုန်ရှင်ကထောက်ပေးတဲ့ခွင့်ပြုမိန့်နဲ့ဆောင်ရွက်တဲ့လုပ်ငန်းတွေကိုဝင်ငွေကုန်20နှစ်ရာခိုင်နှုန်းစီးကျပ်ဖို့ပြဋ္ဌာန်းထားတာပါ။ယခုပြင်ဆင်ချက်အရဝင်ငွေကုန်ဥပဒေပုံမှန်6အရတက်တာခွင့်တွေနှုတ်ပယ်ခြင်းမပြုဘဲစုစုပေါင်းအတန်းနဲ့အမြတ်ဝင်ငွေအပေါ်20ရာခိုင်နှုန်းဖြင့်စီးကျပ်ရမည်ဖြစ်ပြီး2020ခုနှစ်ဧပြီလတရက်မှ2023ခုနှစ
Company Total Notatwagabi, Malaysia Chisai Patronus, Japan Company Annual Store Appian, Australia Swain Longan Wusai Kale, Nanga Twin Seller Lokan Lojimishi John at the Pitabare, Leshi Yakan Kalonga, Shui Tamwe Simakango Usoni Re Posco Garo, Poma at Tine Lepani Re Lupioja Tabi, Simakan at Twin Posco Gang Azete Yagaino, Tongoria Soya by Kogaska Sakone Yagaino, Amojiga Sanga Yagaino, Enia Company Pichare, ONGS Ne, GIL Duga, Shitta the Manga Yagaino Zi, Tenwe Yinim Yunatabare Kamya.